Uridu ရဲ့ရိုးရိုးလေးလာပါပြီ။အသက်တော်ဆုံးဇင်းနှုန်းနဲ့ Uridu MPD Telino နံပါတ်အားလုံးကိုခေါ်။တမနစ်မှ15ချက်ထဲဘာမှထပ်ပေးစရာမလိုရိုးရိုးလေးပါပဲ။နေရောညပါအတန်ဆုံးနဲ့တိုက်တက်လို့ပြော *777# ကိုအခုပဲခေါ်ဆိုလိုက်ပါ။သရုတ်ထအချိန်မြောက်မြန်မာ Music Festival 2000 Something ဂီတပွဲတော်ကိုဇွန်လ18ရက်နေ့ကအမျိုးသားကားစက်ရုံမှာကျင်းပခဲ့ပါတယ်။မြန်မာ Music Festival ဂီတပွဲတော်ကို2014ခုနှစ်ကနေနှစ်စဉ်ကျင်းပလာခဲ့တာဖြစ်ပြီးကဏ္ဍအသီးသီးကနေအားပေးပတ်မိုးမှုတွေကိုရရှိခဲ့တဲ့ဂီတပွဲတော်လည်းဖြစ်ပါတယ်။ဒီဂီတပွဲတော်ကိုရန်ကုန်၊မြကြီးနား၊နေပြည်တော်၊စစ်တွေနဲ့မန္တလေးမှာဖျော်ဖြေတင်ဆက်သွားမှာဖြစ်ပါတယ်။ဂီတဖျော်ဖြေပွဲမှာဖျော်ဖြေမဲ့သချင်းတွေကိုမြမရိုးရနဲ့အနောက်တိုင်းသူရိယာအနေနဲ့ပေါင်းဆက်ရေးဖွဲ့ထားတာဖြစ်သလိုကြားရခဲ့တဲ့မြမရိုးရတူရီယာပလွေနှဲဆိုင်းနဲ့ပတလားသံတွေကိုကြားရမှာဖြစ်ပြီးဝင်ကြီးကိုတော့အခမဲ့သတ်မှတ်ထားပါဗျ။မြမလူငယ်တွေရဲ့အမှုပညာဖန်တီးမှုကိုပြကျင်တာနဲ့မြမရိုးရအမွေနှစ်ကိုထိမ့်သိမ့်ကျင်တာကြောင့်မြမ Music Festival ကျင်းပရတာပါလို့မတ်ပွင့်ဦးစွေကပြောပါဗျ။အဓိကရည်ရချက်ကတော့ဒီအမရိုဒီလူငယ်မြန်မာလူငယ်လေးတွေရဲ့ဒီအမှုပညာဖန်တီးမှုကိုပြစွမ်းစစ်ချင်တာတစ်ပိုင်းနောက်တစ်ခုကကြတော့ဒီမြန်မာယဉ်ကျေးမှုမှာရှိနေတဲ့အမှုပညာအမွေနှစ်ကလေးတွေကိုလည်းထိမ့်သိမ့်ချင်တာတစ်ပိုင်းပေါ့နော်ဆိုတော့အဲ့လိုမျိုးရွေးချက်လေးနဲ့အကောင့်ထဲပေါ်နိုင်မယ်လို့ထင်ပါတယ်ဒီမြန်မာ Music Festival ဘက်ကနေပြီးတော့လေမြန်မာဂီတပွဲတော်ဟာလူငယ်တွေလာရောက်ကြည့်ရှုသင့်တဲ့ပွဲဖြစ်တယ်လို့ဒီပွဲကနေလေးလာစရာတွေရှိတာကြောင့်လာခဲ့ဖို့ပရိသတ်တယောက်ဖြစ်တဲ့မက်လွင်မျိုးမြင့်မြတ်ကဖိတ်ခေါ်ခဲ့ပါတယ်ဒီမှာဆိုရင်လေလူငယ်ကဘယ်လိုပြောမလဲဒီလိုပွဲတွေဆိုရင်နာကြည့်ဖြစ်မှာမဟုတ်ကိုကိုယ်တိုင်အပါဝင်ပေါ့နော်အမေဒီနေ့ပွဲကိုနာကြည့်တင်တယ်လို့လည်းထင်တယ်ပေါ့နော်အခုခေတ်လူငယ်တရားအနေနဲ့ပြောရမယ်ဆိုတော့အရင်စိတ်ဝင်စားဖို့ကောင်းတယ်အစားစိတ်ဝင်စားဖို့မကောင်းခဲ့ဘူးထင်ခဲ့ရပါတော့ဟုတ်နောက်ပြီးတော့ဒီပွဲမှာကနဝင်ဂီတပညာရှင်တွေရဲ့လက်တံကိုလည်းကြားရမှာဖြစ်တယ်လို့သချင်းတွေကိုမြမရိုးရနဲ့အနောက်တိုင်းတူရိယာတွေပေါင်းဆက်ရေးဖွဲ့ထားတာကြောင့်မြမဂီတဟာကဘာမှခင့်တဲ့တပြင်းညီရှိနေသေးတာဖြစ်ပါတယ်မြန်မာ Music Festival ဟာမြန်မာတူရိယာတွေနဲ့မြန်မာသချင်းတွေကိုကဘာအတိအောင်လှုပ်ပေးတဲ့ပွဲတစ်ခုပါလို့ဆိုလာသူကတော့ပြုံးပြုံးစိမ့်ပါတိုင်းနဲ့တိုင်းလေဒီလိုပွဲမျိုးတွေဒီတစ်ဖွဲ့တည်းတွေမဟုတ်ပဲနဲ့နိုင်ငံတကာအဖွဲ့တွေအားလုံးကဒီမြန်မာဒူရီယာကိုမြန်မာဒီတချင်းတွေကိုပေါ့နော်ကဘာကိုတည်အောင်လုပ်ပေးတယ်ဆိုတဲ့အတွက်နှစ်တိုင်းဒီလိုအဖွဲ့မျိုးတွေထပ်တလဲလဲရပါစေလို့အန်တီကပြောချင်ပါတယ်